ရသခင်ကျေးဇူးတော်ချီးမွမ်းပါလေ။ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကအစဉ်ချင်းခွန်အားယူဖို့ရန်အတွက်123ခုမြောက်သောစာလံအပိုင်ငယ်တင်မှနှင်။ကောင်းငင်ပုံ၌ကျင်းဝတ်တော်မူသောဖရာကိုတော်ကိုအကျွန်ုပ်မျှော်ကြည့်ပါ၏။ကျွန်တို့သည်သခင်လက်ကို၎င်းကျွန်မတို့သည်သခင်မလက်ကို၎င်းမျှော်ကြည့်သည့်ဤသူအကျွန်ုပ်တို့သည်ကယ်မသနာတော်မူခြင်းကျေးဇူးကိုမခံမီတိုင်အောင်အကျွန်ုပ်တို့၏ဖျားသခင်ထောက်တော်ဖျားကိုမျှော်ကြည့်လျက်နေကြပါ၏ကျောင်းဒီနှုတ်ကပတ်တော်မှာဘာတွေ့ရလဲဆိုရင်ဖျားသခင်ကိုမျှော်ကြည့်တဲ့အတ္တတာဖျားသခင်စီမှာအကောင်းဆုံးကိုကျွန်တော်မျှော်လင့်တဲ့အတ္တတာကိုတွေ့ရပါတယ်ကျွန်တွေကသခင်လက်ကိုမျှော်ကြည့်တယ်လို့ကျွန်မတွေကသခင်မရဲ့လက်ကိုမျှော်ကြည့်တယ်လို့ဖယားသခင်ရဲ့တနာခြင်းကယူနာကျေးဇူးတော်ကိုမခံရမီတိုင်အောင်ဖယားသခင်ထောက်တော်ဖယားကိုမျှော်ကြည့်လျက်နေပါတယ်လို့ဖော်ပြတဲ့စာလံကျမ်းဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့ဘဝအတ္တတာထဲမှာမျှော်လင့်ရာကဖယားပဲရှိတယ်ဖယားသခင်ကျွန်တော်တို့ကိုကယ်မသနာပါဖယားသခင်ကျွန်တော်တို့ကိုကျေးဇူးပြုပါဆိုပြီးတော့ကျွန်တော်ဖယားသခင်ကိုမျှော်ကြည့်ဖို့ဖြစ်ပါတယ်ဒါကြောင့်မို့လူဘဝကြီးထဲမှာအခက်ခဲတွေပြဿနာတွေနဲ့ကြုံတွေ့တဲ့အခါမှာစုံစမ်းခြင်းတွေနှောက်ယှက်ခြင်းတွေအမျိုးမျိုးသောမပြေလည်နိုင်တဲ့ဒုက္ခဆင်းရဲခြင်းတွေနဲ့ရင်ဆိုင်ရတဲ့အခါမှာဖယားသခင်ကိုမျှော်ကြည့်လိုက်ပါဖယားသခင်စီမှာအဖြေရှိပါလေဖယားသခင်ကယ်မသနာခြင်းကျေးဇူးကိုမျှော်လင့်လိုက်ပါဖယားသခင်ကကျွန်တော်ကိုမဆာမဲ့ဖယားကျွန်တော်တို့ကိုကြွယ်ကာမဲ့ဖယားကျွန်တော်တို့ကိုစောင့်ရှောက်မဲ့ဖယားဖြစ်ပါလေဒီလောကကြီးမှာစိတ်ချစရာဘယ်နေရာမှမရှိပါဘူးကျွန်တော်တို့ရဲ့ငွေကြေးတွေစိတ်မချရပါဘူးကျွန်တော်တို့ရဲ့စီးစိမ်တွေဒီရည်လည်းစိတ်မချရပါဘူးကျွန်တော်ရဲ့အလုပ်တွေဒီရည်ရလည်းကျွန်တော်တို့ကိုစိတ်ချမှုမပေးနိုင်ပါဘူးစိတ်ချမှုပေးနိုင်တာကသခင်ခရစ်တော်တပါးဒီပဲရှိပါတယ်ဒီလောကကြီးမှာလုံခြုံတဲ့နေရာမရှိဘူးကယောဂါတွေနဲ့တဘာဝဘေးအန္တရာယ်တွေနဲ့စစ်ဘေးတွေနဲ့လုံခြုံတဲ့နေရာမရှိပါဘူးမြို့မှနေနေတောမှနေနေလုံခြုံတဲ့နေရာကဖခင်ရဲ့ကိုယ်ကာယဌာနဖြစ်တဲ့ဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ဆိုတာကတော့ဖယားသခင်အတူရှိနေခြင်းပဲဖြစ်ပါတယ်။ဖယားသခင်နဲ့အတူရှိနေခြင်းကသာလင်ကျွန်တို့ကိုလုံခြုံစေတာဖြစ်ပါတယ်။ဘယ်အရာကမှလုံခြုံမှုမပေးနိုင်ပါဘူး။ဖယားသခင်အတူရှိခြင်းဖယားရဲ့ကိုယ်ကာယဌာနဖြစ်တဲ့ဖယားရဲ့မျက်မှောက်တော်ကသာလင်လုံခြုံမှုပေးနိုင်တာဖြစ်ပါတယ်။ဒီလောကကြီးမှာအားကိုးစရာဘယ်အရာမှမရှိဘူး။လူကိုအားကိုးရင်လူကတတ်နိုင်တဲ့လောက်ပဲကျွန်တော်တို့ကိုကူညီနိုင်ပါလိမ့်မယ်။ဘာလို့ဆိုရင်သူကလည်းအကန့်အသတ်ရှိတယ်ကျွန်တော်တို့ကိုယ့်ကိုယ်ကိုလည်းအားကိုးလို့မရအောင်ကိုယ့်ရဲ့တက်နိုင်စွမ်းကိုယ့်ရဲ့လုံနိုင်စွမ်းကလည်းအကန့်အသတ်ပဲရှိပါတယ်ကျွန်တော်တို့ကိုအကန့်အသတ်မဲ့ကူညီမစားနိုင်တာကဖယားပဲဖြစ်တယ်ဒါကြောင့်မို့သခင်ရှုကိုအားကိုးခို့လုံလိုက်ပါဖယားသခင်ကိုကိုးစားမျှော်ကြည့်လိုက်ပါကျွန်တော်တို့တမန်ကျမ်းစာထဲမှာယောသရဲ့အသက်တော်ကြည့်တဲ့အခါမှာသူ့ရဲ့ဖခင်အိမ်မှာသူကအကောင်းဆုံးသောသားဖြစ်နေထိုင်ခဲ့ပါတယ်သူဘာတစ်ခုမှအမှားမလုပ်ခဲ့ပါဘူးတို့ရရင်သူ့အကိုတွေကသူ့ကိုမနာလို့သူ့ကိုကြည့်မရတဲ့ခါမှာအေဂုတုကိုရောင်းစားလိုက်တယ်။အေဂုတုကိုကျွန်ဖြစ်ရောက်သွားပါလေ။ဖခင်အိမ်မှာကောင်းကောင်းနေကောင်းကောင်းစားချေမွေးမီးမလောင်လက်မွေးမီးမလောင်နေရတဲ့တကယ်တတ်တောင်တတ်တာဘဝကိုပိုင်ဆိုင်ရတော့ညာလေ။ဟိုးသူများတိုင်းပြည်မှာကျွန်ဖြစ်ကြမ်းတမ်းတဲ့အလုပ်တွေအင်မတန်မှပင်ပန်းဆင်းရဲတဲ့အလုပ်တွေကိုရောသက်ကလှုပ်ဆောင်ရပါလေ။တကယ်ဆိုရင်သူအမှားလုပ်ခဲ့လို့မဟုတ်ပါဘူး။သူ့ဘဝကြီးကခါသီးလုံးနဲ့ခက်ခဲလုံးနဲ့ကြမ်းတမ်းလုံးနဲ့ဘာကြောင့်ဒီလိုဖြစ်တာလဲလို့ယောသက်ကမေကုံမေကောင်မေးနိုင်ပါတယ်။ဒါပေမဲ့ယောသက်အသက်တာထဲမှာဖခင်သခင်ကိုမေကုံမမေးပါဘူး။သူ့ရဲ့ဘဝအသက်တာထဲမှာသူဖခင်သခင်စီမှာအကောင်းဆုံးကိုဆက်မျောလင်းနေ။ငငယ်တုန်းကဖခင်သခင်သူ့ကိုပေးထားတဲ့အိမ်မက်ယူပိုင်အောင်တိုင်းမဲ့တစ်ချိန်မှာငါ့ကိုဖခင်သခင်ချီးမြှောက်မယ်ဆိုတဲ့အရာကိုမျောလင့်ပြီးတော့သူကကြုံလို့လို့ရင်လည်းအကောင်းဆုံးလုပ်တယ်။Body bar အိမ်မှာအိမ်အုပ်လုပ်တဲ့ခါမှာလည်းအကောင်းဆုံးလုပ်တယ်။ Body bar ရဲ့မိမသွေးဆောင်မှုကြောင့်ထောင်ကျသွားတယ်။ထောင်ထဲရောက်တဲ့ခါမှာလည်းအကောင်းဆုံးဆက်လုပ်တယ်။ဘာကြောင့်လဲဆိုရင်တော့ဖခင်သခင်သူ့ကိုအကောင်းဆုံးပေးမယ်ဆိုတော့ကိုမျှော်လင့်တဲ့အတွက်ကြောင့်ဘလို့အခက်ခဲတွေပဲကြုံတွေ့စီကမှုဘဝကြီးကိုခါသီးစိတ်မပြတ်သွားပဲနဲ့အကောင်းဆုံးဆက်လုပ်ခဲ့ပါတယ်။အဲ့ဒီလိုအကောင်းဆုံးဆက်ပြီးတော့ဘဝကိုလှုပ်ဆောင်ခဲ့တဲ့ကြောင့်ဖခင်သခင်သူ့ကိုအချိန်တန်တဲ့ခါမှာအေဂုတုတိုင်းပြည်သူများနေတဲ့တိုင်းပြည်မှာဘလို့မဖြစ်နိုင်တဲ့ဒုတိယဘယင်ခံဆိုတဲ့အရာကိုဖခင်သခင်ကချီးမြှောက်ခဲ့ပါတယ်။
ဒါကြောင့်မို့ချစ်တော်ညီအစ်ကိုတိုင်းကျွန်တော်ရဲ့ဘဝအသက်တာထဲမှာဖခင်သခင်ကိုမျှော်လင့်ပြီးတော့အကောင်းဆုံးအသက်ရှင်လိုက်ပါယောသတ်ကဲ့သို့ကျွန်ဖြစ်တဲ့အချိန်မှာလည်းအကောင်းဆုံးအသက်ရှင်တယ်အိမ်အုပ်ယာလူရတဲ့အချိန်မှာလည်းအကောင်းဆုံးအသက်ရှင်တယ်ထောင်ထဲကိုရောက်တဲ့အချိန်မှာလည်းအကောင်းဆုံးအသက်ရှင်တယ်ဘဝအသက်တာထဲမှာအဖေအိမ်မှာအေးဆေးစွာနေရတဲ့အချိန်မှာလည်းအကောင်းဆုံးအသက်ရှင်တဲ့ကဲ့သို့သူ့အကိုတွေရောင်းစားလိုက်ပြီးတော့သူများစီမှာဒုက္ခဆင်းရဲသူများတိုင်းပြည်မှာဒုက္ခဆင်းရဲရောက်တဲ့အချိန်မှာလည်းအကောင်းဆုံးပဲဆက်ပြီးတော့အသက်ရှင်ပါတယ်။ဘာကြောင့်လဲဆိုရင်တော့ဖခင်သခင်ကိုအားကိုးခိုးလုံတော့ကြောင့်ဖြစ်တယ်။တနေ့မှာဖခင်သခင်သူ့ကိုချီးမြှောက်မယ်ဆိုတော့ကိုယုံကြည်မျှော်လင့်နေတော့ကြောင့်သူကဘဝကြီးကိုအကောင်းဆုံးပဲဆက်အသက်ရှင်ပါတယ်။ခြေတော်ညောင်စီတိုင်းကျွန်တော်ရဲ့ဘဝတက်တာတိုင်းမှာလည်းဖခင်သခင်ကိုမျှော်လင့်ပြီးတော့အကောင်းဆုံးအသက်ရှင်လိုက်ပါ။ဘဝမှာအားကိုးစရာမရှိတော့ဘူး။ဘဝကြီးကဘာမှတုံ့ဆားလို့မရတော့ဘူး။ဘဝကြီးကခါသီးသွားတယ်။အခက်ခဲတွေဒုက္ခတွေပြဿနာတွေအကျွေးမြီတွေနဲ့ကျမ်းမာရေးလည်းမကောင်းဘူးနိုင်ငံရေးလည်းမကောင်းစီးပွားရေးလည်းမကောင်းဘဝကြီးကဘာမှမကောင်းတော့ဘဲနဲ့အဖက်ဖက်ကနေဆုတ်ယုံနေတယ်လို့ခံစားရရင်တော့စိတ်မပြတ်ပါနဲ့အာမငယ်လိုက်ပါနဲ့သခင်ယေရှုကိုတတိယလိုက်ပါသခင်ယေရှုကိုမျှော်ကြည့်လိုက်ပါထိုဂရုဏာတော်အရှင်ဖခင်ကသင်ကိုမဆာပါလိမ့်မယ်ကယ်မတနာပါလိမ့်မယ်ဖခင်သခင်ကယောသတ်ကိုဟိုးထောင်ထဲကနေဆွဲထုတ်ပြီးတော့ဘယင်ခံအထိချီးမြှောက်တယ်လို့ကျွန်တော်ရဲ့အသက်တာကိုလည်းဖခင်သခင်ကချီးမြှောက်မှာဖြစ်ပါတယ်ဒါကြောင့်မို့လူဘွားကြီးတွေမှာခဏတာအသက်ရှင်တဲ့ခါမှာစုံစမ်းနောက်ဆက်ခြင်းကိုကြုံတွေ့ရမှာဖြစ်ပါတယ်။ခါသီးမှုတွေကိုကြုံတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ဘယ်တော့မှစိတ်တမချစိတ်မပြတ်ဘဲနဲ့ဖခင်သခင်ကိုမျှော်ကြည့်လိုက်ပါ။ကြုံတို့သည်သခင်လက်ကို၎င်း၊ကြုံမတို့သည်သခင်မလက်ကို၎င်းမျှော်ကြည့်သည်နီးတူဖခင်သခင်ထံတော်ကနေတနာခြင်းဂရုဏာကျေးဇူးတော်ကိုခံစားရမယ့်ကြောင့်နေ့ရက်စဉ်တိုင်းမှာဖခင်သခင်ကိုမျှော်လင့်ပြီးတော့အသက်ရှင်တော်သူများဖြစ်စေဖို့ဝင်ကြပါလေ။အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။